nga ban jarou dinie di bae marketing 2023 ku ni ma nen nen le name yaga sa pyu la de jarou ai ne patat de chao le set pio tu taw le cha ao a ro jarou akho dinie pyo mae ha ga chat gpt so le a platform de khu a chao ba di chat gpt ko le jarou te ye tu le torom mya mya le jarou tit ni cha de lo a dong na pyu le cha yi bor le a ro jarou chat gpt so a ba le bor no jarou jarou a lwe ku song ရှင်းပြမယ်ဆိုလို့ရှိရင်ကျွန်တော် chat gpt ဆိုတာကလူနဲ့ဒီ computer နဲ့အချင်းချင်းအလွယ်တကူစကားပြောလို့ရမဲ့ပုံစံမျိုးကိုဒီ chat gpt ကနေလုပ်ပေးထားတာပါအဲ့ဒါဘလိုမျိုးလဲဆိုတော့ကျွန်တော်တို့ဥပမာဒီ search engine တွေကျွန်တော်တို့ bing တို့ yahoo တို့ဒီ search engine တွေဆိုလို့ရှိရင်ကကျွန်တော်က keywords တွေကိုရိုက်ပြီးရှာရတယ် example ဒီ media တစ်ခုဆိုလို့ရှိရင်လဲ marketing media ဆိုပြီးကျွန်တော်ရှင်းပြရတဲ့အချိန်မှာဒီ marketing နဲ့ပတ်သက်တဲ့ media တွေကျွန်တော် search result အနေနဲ့ကြာလာတဲ့ပုံစံမျိုးရှိရတယ်။ဒါပေမဲ့ chat gpt ကြာတော့ search engine နဲ့မတူသွားတော့ဘယ်နဲ့ chat gpt ဆိုတဲ့ ai ကဘာနဲ့သွားတူလဲဆိုတော့သူကလူတစ်ခြားတယောက်ကိုတကယ်အကျွမ်းကျင်တဲ့လူတစ်ယောက်ကိုမေးတဲ့ပုံစံမျိုးဖြေတဲ့ပုံစံမျိုးနဲ့သူ့အနေနဲ့အလုပ်လုပ်ပါတယ်။ကျွန်တော် chat gpt ကို ဘလိုမျိုးလေးများကျွန်တော်အတုံးပြလို့ရမယ်ကျွန်တော်ချက်ကြည့်ပြီးတော့သုံးလုံးရရနေလဲနေအများကြီးပါတယ်ဟိုမှာပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ marketing အအတွက်ကိုကျွန်တော်သုံးပါလားဒါမှမဟုတ်ကို့မှာ data တွေရှိရယ်ကိုအဲ့ဒီ data တွေကိုမှ analyze ဆိုဖို့လေးလဆက်စပ်ဖို့အချိန်မရှိဘူးဒါမှမဟုတ် resource မရှိဘူးဆိုလို့ရှိရင်ကျွန်တော်သုံးလို့ရတယ်ပြီးတော့ကျွန်တော်တို့ကျောင်းစရာတယ်ဥမာကျွန်တော်အခုစာသင်ပေးတလို့ပေါ့လေကျွန်တော်ရဲ့သင်ကန်းစာတွေကိုဘလိုမျိုးသင်ကန်းစာတွေသင်ရမလဲဆိုတဲ့ပုံစံမျိုးတွေကိုချက်ကြည့်ပြီးတိော်မေးလို့ရတယ် တဲ့ငန်းစာတင်မှုအဂျန်ဒါရာအစချက်ဂျီပီတီကိုကျွန်တော်ဆွဲခိုင်းလို့ရပါတယ်။ဆိုအဲ့အရာတွေတော့မကတိပဲね။အခုဆိုလို့ရှိရင်အနောက်နိုင်ငံတွေမှာဘယ်လောက်ထိအောင်လုပ်လာကြလဲဆိုတော့အကြောင်းသားတွေအနေနဲ့အ സൈ မန့်တင်တာတော့ project လောက်လုပ်တဲ့ပုံစံမျိုးတွေရအစကျွန်တော်ချက်ဂျီပီတီကိုရေးခိုင်းတဲ့ပုံစံမျိုးဖြစ်လာတော့အနောက်နိုင်ငံတွေမှာဒီချက်ဂျီပီတီကိုပိတ်ရတဲ့အဆင့်အထိကိုကျွန်တော်ခုနေကြပါပြီ။ အဲ chat gpt ရဲ့အကောင်းအချက်တစ်ခုကကြတော့အခုအပေါ်မှာပြောခဲ့တဲ့အရာတွေအကုန်လုံးကို chat gpt ရကနေမှတ်ထားပါတယ်။ဒါပေမဲ့အဲ့ဒီဟာတွေကျွန်တော်တို့ရဲ့ဒီဘက်ဘေးတန်းမှာရှိတဲ့ new chat ဆိုတော့အဲပုံစံမျိုးလေးကိုကျွန်တော်ရိုက်ထည့်လိုက်မယ်ဆိုလို့ရှိရင် तू ကသူတို့ save လုပ်ထားတဲ့ဒီ conversation ပေါ့နော်ကျွန်တော်တို့စကားပြောထားတဲ့ဟာကကျွန်တော်တို့ဒီ chat box တစ်ခုချင်းစီပေါ်မှာ mood ပြီးတော့သွားနေမှတ်ထားပြေးပါတယ်။ကျွန်တော်တို့ကဒီမှာအဲတခခုချင်းထည့်ထည့်လိုက်လို့ ကျွန်တော်ဒီ test ဆိုတော့စကားလုံးတစ်ခုချင်းချင်းရိုက်ထည့်လိုက်တဲ့အချိန်မှာကျွန်တော်တို့ကဒီဘက်ဘေးမှာ new chat ဆိုပြီးပေါ်လာပါလေ။အဲ့တော့အဲ့ဒီ new chat ရဲ့အောက်မှာဆက်ရိုက်သွားရဆိုလို့ရှိရင်ကျွန်တော်လည်း test အကြောင်းကိုအောက်မှာဆက်ပြီးတော့စကားပြောတဲ့ပုံစံမျိုးဖြစ်နေရပါတော့။ဒီမှာ test AI response လေးပေါ်လာတယ်။အဲ့တော့မဟုတ်ပဲနဲ့ကျွန်တော်က new chat ဆိုပြီးထက်ခေါက်လိုက်တဲ့ဆိုလို့ရှိရင်ကျွန်တော်နောက်ထပ် conversation တစ်ခုကိုဆက်လိုက်တာပါ။ အဲ့တော့အဲ့ထက်ပါအချက်အချို့တွေကအရင်တော့ကျွန်တော်ပြောခဲ့တဲ့ bar conversation မှာမှတ်မှတ်ထားတော့ပဲနဲ့အစ်တစ်ခုကိုကျွန်တော်တို့ကပြန်ပြီးတော့သူ့ကို data ပြန်ပြီးပြရပါတယ်เนาะအဲ့တော့အဲ့ဒီဟာပြောလို့ကျွန်တော်သိစေချင်တယ်ပြီးတော့ကျတော့နောက်တစ်ခုကသူတို့ရဲ့ capability တွေလုံးနိုင်စရာနောက်တစ်ခုကဘာကောင်းလဲဆိုတော့ကျတော့ကျွန်တော်တို့ကသူတို့မှတ်ထားလို့ရတဲ့အချိန်မှာသူတို့ follow up questions တွေမေးလို့ရတယ်ဥပမာကျွန်တော်တို့ marketing media မေးအကြိုက်ဆုံး marketing media ငါးခုကိုပြောပြပါဆိုရင်မေးပြီးရတဲ့အချိန်မှာအဲ့ဒီနေရာမှာ မြန်မာလိုရေးတဲ့ marketing media ဘာရှိလဲဆိုပြီးကျွန်တော်ဆက်ပြီး meme လုပ်ရတယ်အဲ့တော့ဟို marketing media အကြိုက်ဆုံး10ခုပြောအဲ့တဲမှာမှာမြန်မာလို meme ရတာမြန်မာလိုရေးထားတဲ့ marketing media ရှိလားဆိုပြီးဆက်ပြီး meme ရတဲ့အချိန်မှာမကသူတို့ကအဲ့ဒီ10ခုထဲကနေပြီးတော့မြန်မာလိုရေးတဲ့ marketing media ကိုသူတို့ဆက်ပြီးတော့ဟိုပြပြပြပေးနိုင်တာပေါ့เนาะဆိုတော့ကျွန်တော်တို့က follow up တွေလိုက်ပြီးတော့လို့လို့ရတယ်အကယ်လို့ကျွန်တော်တို့ရဲ့ဒီအဲ့မှာ chat gpt ကကျွန်တော်တို့ login တဲ့ပုံစံမျိုးထွက်မလာဘူးဆိုလို့ရှယ်လဲကျွန်တော်တို့က ကျွန်တော်တို့ရေးတဲ့ပုံစံကိုပြောင်းပြီးရအမေးဖြေလုပ်လို့ရတယ်။ဥပမာကျွန်တော်တို့ပြောမယ်ဆိုလို့ရှိရင် not အချားတယောက်လူတယောက်ကိုစကားပြောတဲ့ပုံစံမျိုးနဲ့ကိုပဲကျွန်တော်တို့အမေးလို့ရပါတယ်။အဲ့တော့နောက်ဆုံးတစ်ခုအာသူတို့ကဘာပုံကောင်းလဲဆိုတော့ inappropriate request ပေါ့လေ။ inappropriate request ဆိုတဲ့ဟာကဥပမာကျွန်တော်တို့ရဲ့အာ ထားပါတော့အဲဥပမာအနေနဲ့ပြရပါဆိုဆိုဆိုလို့ရှိရင်ကျတော်တို့ဒီ racism ဖြစ်တဲ့ဟာတွေအသားရောက်ခွဲကြတဲ့ဟာတွေအဲမသိတော့တဲ့မင်းကုန်းနေမိမက်ဆိုလို့ရှိရင်တော့ ChatGPT တွေကမဖြေပေးဘူးအတွက်ကိုတို့အနေနဲ့ train လုပ်ပေးထားပါပါ